မျက်နှာလက်တန်းရေးဆွဲခြင်းအန်ထရူလူမေမတ်တက်မျက်နှာနဲ့ခေါင်းအနေထားပုံစံအမျိုးမျိုး25မျိုးကိုမျက်စိရှိမှမြင်နေသမျှမျက်နှာပုံတူတွေကိုလက်တန်းရေးဆွဲခြင်းနဲ့ဆိုရင်တော့ဒီ25မျိုးကမဖြစ်မနေလေ့ကျင့်ရပါမယ်လူမျက်နှာလက်တန်းရေးဆွဲနည်းတစ်ခုဖြစ်တဲ့အန်ဒရူးလူမစ်မက်သက်ကိုသုံးပြီးတော့မှအစဉ်စဉ်ရေးဆွဲပုံကိုရှင်းပြမှာဖြစ်တဲ့အတွက်စိတ်ဝင်စားလေ့ကျင့်ခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကို PVR လေးနဲ့တကွာအောက်ကမြပြထားတဲ့စာနယ်ထိုးလေးပါဖွင့်ပြီးတော့ကြည့်ရှုပေးလို့ရပါတယ်ခင်ဗျာโอเคအားလုံးပဲမင်္ဂလာပါဗျာကျွန်တော် HK3 ရကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မျက်နှာလက်တန်းရေးဆွဲနည်းတစ်ခုဖြစ်တဲ့အန်ဒရူးလူမစ်မက်သက်ကိုသုံးပြီးတော့မှကျွန်တော်တို့ဒီမျက်နှာနဲ့ခေါင်းအနေထားပြောင်းလဲသွားတဲ့ပုံစံ25မျိုးကိုအစဉ်စဉ်ရှင်းပြမှာဖြစ်ပါတယ်အဲ့တော့ဒီမျက်နှာနဲ့ပတ်သက်ပြီးတော့ portrait တွေကိုလက်တန်းရေးဆွဲခြင်းနဲ့ဆိုရင်တော့ဒီကျွန်တော်ရဲ့ဒီဗီဒီယိုကိုတစ်ဆင့်ချင်းနားလည်အောင်တခြားလိုက်ပြီးတော့အဆင့်ဆင့်ကြည့်ရှုပြီးတော့လေ့ကျင့်ပေးပါဒီကောင်နေရသွားပြီဆိုရင်တော့ကျွန်တော်တို့ကိုယ့်ရဲ့ရှေ့မှာမြင်နေတဲ့မျက်နှာပဲပုံစံမဆိုဘလို့အနေထားအနေမြင့်အတက်အကျအဆောင်ပါညာပေါ့နော်အဲ့တော့ဘလို့အနေထားမဆိုကျွန်တော်တို့ပြန်ပြီးတော့လက်တန်းရေးဆွဲနိုင်မှာဖြစ်ပါတယ်ဒါကမှဆက်ကျွန်တော်ရဲ့ YouTube channel လေးကိုလည်းခုမှစပြီးတော့ကြည့်ရှုနေတဲ့သူတွေပါလဲဆိုရင်လည်း subscribe button လေးကိုနှိပ်သွားပေးလို့ရပါတယ်ဝမ်းနေကြကောင်းတာကဗျာဒီကျွန်တော် YouTube channel မှာ subscribe လုပ်ခဲနဲ့ဒီတိုင်းပဲကြည့်နေတဲ့သူတွေက subscribe လုပ်ပြီးတော့ကြည့်နေတဲ့သူတွေတက်ပို့ပြီးတော့များနေရမှာလို့အဲ့တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ကြသေးဘူးဆိုရင်တော့လုပ်ထားပေးလို့ရပါတယ်ဗီဒီယိုသစ်တိုင်းမှာသိရအောင် Vena notification လေးပါနှိပ်ထားပေးလို့ရပါတယ်ခင်ဗျာโอเคကြတော့ကျွန်တော်တို့အခုစပြီးတော့ရေးဆွဲလိုက်အောင်ပထမဦးဆုံးလူတယောက်ရဲ့ဦးခေါင်းနဲ့မျက်နှာကိုရှေ့တရကနေမြင်ရတဲ့အခါမှာတွေ့ရတဲ့ဒီ basic shape အခြေခံပုံစံကိုလူမစ်မက်သက်သုံးပြီးတော့ရေးဆွဲပြပါမယ်လူမစ်မက်သက်ကလုံးဝင်းပြီးတော့ဘေးနှစ်ဖက်မှာအဝိုင်းပြားလေးတွေပါတယ်ဆက်လုံးတစ်ခုကိုအခြေခံထားတာဖြစ်တဲ့အတွက်အဲ့တော့ဒီမှာတော့ကျွန်တော်ကနေပြီးတော့ဆက်ဝိုင်းလေးတွေကိုစပြီးတော့ရေးဆွဲထားပါတယ်လုံးဝင်းနေတဲ့ဒီအလုံးဝိုင်းလေးတွေလို့မှတ်ထားလို့ရတယ်ပေါ့နော်လူတယောက်ရဲ့မျက်နှာကိုရှေ့တရကနေမြင်ရတဲ့အခါမှာဆိုရင်တော့မျက်နှာကိုဘယ်ညာချမ်းထားတဲ့အလဲကောင်ဗဟိုမြင်းကဆက်လုံးရဲ့အလဲကောင်မှာထောင်ပြီးတော့တက်မြင်ရမယ်ပြီးတော့ရင်မျက်ခုံးမြင်းကဆက်လုံးကိုကလန့်ဖြတ်ပြီးတော့အလဲကောင်တက်မှာမြင်ရမယ်ပြီးတော့ရင်အလဲကောင်ဗဟိုမြင်းရဲ့၃ပိုင်းတစ်ပိုင်းရဲ့အပေါ်ဘက်မှာကစပင်ရဲ့မြင်းချောင်းရှိမယ်ပြီးတော့ရင်ကျွန်တော်တို့အောက်က၃ပိုင်းတစ်ပိုင်းရဲ့အောက်ဘက်မှာက nose line လို့ခေါ်တဲ့နှာခေါင်းရဲ့မြင်းချောင်းရှိပါမယ်။ကြီးမှာပြောထားလို့ပဲလူမစ်မက်သက်ကဘေးနှစ်ဖက်ပြားတဲ့ဘောလုံးတစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ကအခုဒီဘက်ကဘေးဘက်ကအဝိုင်းလေးကိုဆက်ပြီးတော့ချက်ပါမယ်။ဘေးဘက်ကအဝိုင်းရှာဖို့အတွက်ခုနကဆွဲထားတဲ့မျက်ခုံးမြင်းရဲ့၃ပိုင်းတစ်ပိုင်းမှာအကွေးတစ်ခုစပြီးတော့နေရာချမယ်။ပြီးတော့ရင်ကျွန်တော်ဘေးဘက်ကအဝိုင်းပြားလေးကရှေ့တရမြင်ရတဲ့အခါမှာအနှဲငယ်တေးလေးပြလေးမြင်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာဝိုင်းသေးဆက်ပြီးတော့ထည့်မယ်ဒီကောင်ကလှီးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဆက်ဝိုင်းရဲ့တစ်ခုလုံးကို area ထဲမှာရှိမနေပါဘူးလှီးထားလိုမျိုးဘေးဘက်ကလုံးဝဒုံတိပြတ်ကျနေတဲ့ပုံစံဖြစ်ပါမယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာအောက်ကကျွန်တော်တို့ဒီမျက်ခုံးမြင်းနဲ့နှာခေါင်းမြင်းရဲ့အကွာဝေးတိုင်းအောက်ဘက်ကိုဆက်ပြီးတော့မြင်းချောင်းတစ်ချောင်းဆွဲချလိုက်မှဆိုရင်ဒါကမေးစည်းရဲ့မြင်းချောင်းရပါမယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာမေယိုလိုင်းဆက်ပြီးတော့ထည့်ပါမယ်ပယိုးလိုင်းကတော့ဘေးကဖြတ်ချထားတဲ့စဝိုင်းရဲ့တစိတ်ကအလဲကောင်ကနေပြီးတော့ဟိုဘက်ဒီဘက်ညီအောင်ထပ်ပြီးတော့ဆင်းပါမယ်။ဒါဆိုရင်လူတယောက်ရဲ့မျက်နှာကိုရှေ့တရကနေပြီးတော့မြင်ရတဲ့အခါမှာတွေ့ရတဲ့အခြေခံပုံစံဖြစ်ပါတယ်။ကျွန်တော်ကအခုပယိုးမြင်းချောင်းနဲ့မေယိုးမြင်းချောင်းကိုဂျာထဲမှာတုံလေးဖြည့်လိုက်ပါတယ်။ဒါဆိုရင်တော့တေချာတိတာထင်ရှားမြင်ပါမယ်။ဒုတိယတစ်ခုကတော့မျက်နှာနဲ့ခေါင်းကကိုရှေ့တရကနေပြီးတော့အပေါ်မော့သွားတဲ့အချိန်မှာမြင်ရတဲ့အခြေခံပုံစံကိုရေးဆွဲပြမှာဖြစ်ပါတယ်။ကိုဆွဲနေတဲ့မြင်းချောင်းကစက်လုံးရဲ့ဗဟိုမြင်းဖြစ်ပါတယ်။ဒါကမျက်ခုံးမြင်းမဟုတ်ပါဘူး။မျက်နှာကိုဒီမျက်စိရှိကနေပြီးတော့ပုံမြင်သွားတဲ့အခါမှာဒီ perspective သဘောအရမျက်ခုံးမြင်းကအပေါ်ကိုအနှဲငယ်ကွေးပြီးတော့ဒီဘဲဥပုံဗျာတချမ်းဖြတ်ထားလို့ပြန်ပြီးတော့မြင်ရမှာเนาะ။အားကြောင့်လဲဆိုရင်လူမစ်မက်သက်ကဒီလုံးဝင်းနဲ့ဘောလုံးတစ်ခုကိုအခြေခံပြီးတော့ရေးဆွဲနေရဖြစ်တဲ့အတွက်ကျွန်တော်တို့မျက်လုံးရှိတက်ကနေမြင်ရတဲ့ပုံနဲ့ပြီးတော့အဲ့ဒီမျက်လုံးဘေးတိုက်ကိုတက်မြင်ရတဲ့ပုံကလွဲပြီးတော့တခြားပုံတွေဒီခေါင်းတဲ့တာစောင်းတာမော့တာဒီလိုအနေထားဖြစ်သွားတဲ့အခါမှာဆိုရင်တော့မြင်နေရတဲ့မြင်းတွေကဖြောက်မနေတော့ဘဲနဲ့အနှဲငယ်ကွေးတာတွေစပြီးတော့ဖြစ်သွားပါမယ်ဘဲဥပုံမြင်းကွေးတွေဖြစ်သွားမှာပေါ့ဗျာမျက်ခုံးမြင်းအပေါ်ကွေးသွားဖြစ်တဲ့အတွက်ကျွန်တော်တို့ခုနကအတက်မြင်နေရတဲ့ hairline စပင်မြင်းကလည်းကျွန်တော်တို့အပေါ်ကိုအနှဲငယ်ကွေးပြီးတော့ရေးဆွဲရပါမယ်ဒီမှာတစ်ခုထပ်ပြီးတော့ပြောချင်တာကဒီမျက်နှာနဲ့ခေါင်းနေထားတွေကဒီရှုထောင့်မြင်သဘောရပါတော့ကိုမျက်စိရှိတဲ့တဲကနေပြီးတော့အပေါ်ဘက်ကိုပို့ပြီးတော့မော့သွားတာအောက်ဘက်ကိုပို့ပြီးတော့စိုက်လာတာဒါမှမဟုတ်ဆိုရင်မျက်နှာဘေးဘက်ကိုလဲပြီးတော့လှည့်ထွက်သွားတာဒါမျိုးအနေထားတွေဖြစ်လာတဲ့အခါမှာဆိုရင်ဘေးဥပုံမြင်းကွေးတွေကပို့ပြီးတော့ကွေးပြီးတော့မြင်မှာဖြစ်ပါတယ်အဲ့တော့ဒါကတော့အခြေခံသိရမယ့်ချက်ပေါ့နော်သပင်မြင်းကအပေါ်ကိုအနည်းငယ်မြင့်ပြီးတော့မှကွေးသွားဖြစ်တဲ့အတွက်နှာခေါင်းထိပ်ထိထားတဲ့မြင်းကလည်းပုံမှန်တက်မှမြင်ရတဲ့အနေထားမှာရှိနေတဲ့ပုံစံကနေပြီးတော့အပေါ်ဘက်ကိုအနည်းငယ်မြင့်ပြီးတော့ကွေးသွားမှာဖြစ်ပါတယ်ဘေးနှစ်ဖက်မှာရှိနေတဲ့အဝိုင်းပြားနှစ်ခုကလည်းအောက်ဘက်ကိုအနည်းငယ်နှိမ့်ကျသွားပါမယ်ဒါပေမဲ့တက်မြင်ရတဲ့ပုံမှာကနှိမ့်ကျသွားတယ်ဆိုတာက
တိရတာမြင်ရတာမဟုတ်ဘူးသူ့ရဲ့အထဲမှာရှိနေတဲ့ major နဲ့ minor ဝင်ရိုးနှစ်ခုသာစောင်းသွားတာပါပုံစံကဒီနေရာမှာပဲအဲ့တော့ major နဲ့ minor ဝင်ရိုးကစောင်းတော့မှသာအဲ့ major minor ဝင်ရိုးကိုမြင်ရမှသာဒီကောင်ကအောက်ဘက်ကိုနှိမ့်နေတာလားအပေါ်ကိုထောင်နေလားဆိုတော့ကိုတိတာမြင်ရမှာဖြစ်ပါတယ်မေးစိမြင်ကြောင်းကလည်းအပေါ်သို့အနှဲငယ်ကွေးသွားပါမယ်ပြီးတော့ရင်တော့မေယိုလိုင်းဆက်ပြီးတော့ပုံမှာဖြစ်ပါတယ်ပါယူလိုင်းကတော့အောက်မှာရှင်းပြထားသလိုပဲစဝိုင်းရဲ့တစိမ့်တစ်ဝက်ကနေပြီးတော့မှအောက်ဘက်ကမေးစိရဲ့မြင်ကြောင်းကိုတွားပြီးတော့ထိဆက်ပြီးတော့ရေးဆွဲထားပါတယ်ပြီးတော့အဲဒီကြားလေးကိုတုံးချလိုက်ပါတယ်နောက်တစ်ခုကတော့ညနာကရှေ့လေးတွေကနေပြီးတော့အပေါ်ကိုပို့ပြီးတော့မော့သွားတဲ့အချိန်မှာမြင်ရတဲ့အခြေခံပုံစံကိုရေးဆွဲမှာဖြစ်ပါတယ်ဒါကတော့ကျွန်တော် eyebrow line ပါ eyebrow line ကပို့ပြီးတော့ကွေးသွားပါမယ်စပင်မြင်းနဲ့မျက်ခုံးမြင်းရဲ့ကြားမှာရှိတဲ့အကွာဝေးကအနည်းငယ်ကျဉ်းသွားပါမယ်ဒါကြောင့်လို့ဆိုရင်မျက်နှာကအပေါ်မော့သွားတဲ့အချိန်မှာအဲ့တော့မျက်နှာရဲ့အောက်ပိုင်းနဲ့မေးရိုးမေးစိနှာခေါင်းမြင်းပေါ့နော်ဒါတွေကိုအများဆုံးမြင်ရမှာဖြစ်ပြီးတော့နှစ်ဖူးကအနောက်ကိုလန်သွားတာဖြစ်တဲ့အတွက်သူ့ကိုနောက်ဘက်မှာရောက်နေတာဖြစ်တဲ့အတွက်အနည်းငယ်ချင်းပြီးတော့မြင်ရမယ်အဲ့ဒါကြောင့်မလို့မျက်နှာကအပေါ်ကိုမော့ပြီးတော့ရောက်လာလေတွေမျက်နှာရဲ့အောက်ဖက်ချမ်းကိုပို့ပြီးတော့ကြဲပြီးတော့မြင်ရမှာပေါ့နော်နောက်တစ်ခုကမျက်နှာကအပေါ်မော့လာလေမျက်ခုံးမြင်းချောင်းနဲ့စပင်မြင်းချောင်းနဲ့ကြားမှာပို့ပြီးတော့ကျင်းလာပါမယ်ဒါကတော့ဘေးဘက်ကအဝိုင်းပြားနှစ်ခုဖြစ်ပါတယ်ဒါကတော့ပယိုးမြင်းချောင်းဖြစ်ပြီးတော့အောက်ဘက်ကမေးစေးရဲ့မြင်းချောင်းကိုတွားပြီးတော့ထိဆက်ပါမယ်ဒါကတော့မေးရိုးတည်ရှိနေတဲ့မြင်းချောင်းဖြစ်ပါတယ်မျက်နှာနဲ့ခေါင်းကအပေါ်တော်တော်လေးမော့သွားတာဖြစ်တဲ့အတွက်မေးစည်းနဲ့လေပင်ကြားမှာရှိတဲ့အကွာဝေးအချို့ကိုလည်းအနှဲငယ်စပြီးတော့မြင်လာပါမယ်ဒါကြောင့်မလို့ကျွန်တော်ဒီမှာမေးစည်းရောက်ဘက်မှာအနှဲငယ်ထူပြီးတော့ရေးဆွဲထားဖြစ်ပါတယ်မျက်နှာညာဘက်ကိုအနှဲငယ်လှည့်ပြီးတော့အတက်မြင်ရတဲ့ပုံဖြစ်ပါတယ်အခုရေးဆွဲနေတဲ့မြင်းနှကြောင်းကစက်လုံးရဲ့ major minor ဝင်ရိုးနှစ်ခုဖြစ်ပါတယ်ညနာကညာဘက်ကိုအနှဲငယ်လှည့်သွားတာဖြစ်တဲ့အတွက်အလဲပဟိုမြင်းကညာဘက်ကိုအနှဲငယ်ကွေးသွားတာဖြစ်ပါတယ်အခုရေးဆွဲနေတဲ့မြင်းကဥကောင်းရဲ့ရှေ့ချမ်းနဲ့နောက်ချမ်းတွေကိုခွဲခြားထားတဲ့မြင်းချောင်းဖြစ်ပါတယ်ဒါကတော့စပင်မြင်းဖြစ်ပါတယ်ဒါကတော့နှာခေါင်းထိပ်ထိနေတဲ့မြင်းဖြစ်ပါတယ်ညနာကညာဘက်ကိုအနှဲငယ်လှည့်သွားတာဖြစ်တဲ့အတွက်ဘေးဘက်မှာရှိနေတဲ့အဝိုင်းတစ်ခုကအထဲကိုအနှဲငယ်ရောက်လာပါမယ်ဒါကြောင့်မလို့အဲ့ဒီအဝိုင်းကဘဲဥပုံစံကိုစတင်၍မြင်ရမှာဖြစ်ပါတယ်အခုရေးဆွဲနေတဲ့မြင်းနှကြောင်းကဘဲဥပုံ applet ရဲ့ major minor ဝင်ရိုးနှစ်ခုဖြစ်ပါတယ်ဖြတ်ချထားတဲ့အဝိုင်းဖြစ်တဲ့အတွက်ညနေပင်ပြားနေတာမလို့မြင်းကွေးတွေမသုံးတော့ဘဲနဲ့မြင်းဖြောင်းပြန်ပြီးတော့ဖြစ်သွားပါမယ်ညခုံးမြင်းနဲ့နှာခေါင်းမြင်းနဲ့ကြားကွာဝေးတိုင်းအောက်ဘက်ကိုဆွဲချလိုက်ရင်တော့မေးစည်းရဲ့မြင်းကိုရမှာဖြစ်ပါတယ်မေးစည်းမြင်းအပေါ်ဘက်ကိုဆက်ပြီးတော့ဆွဲနေတဲ့မြင်းကတော့ပါယိုးမြင်းဖြစ်ပါတယ်ဒါကတော့မေယိုးမြင်းဖြစ်ပါတယ်ညနာကညာဘက်ကိုအနှဲငယ်လှည့်နေတာဖြစ်တဲ့အတွက်ညနာရဲ့ဘယ်ဘက်ချမ်းကိုအများဆုံးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့မျက်နှာလေးဦးကောင်းကိုဘေးတိုက်အတက်အနေထားမှာမြင်ရတဲ့ပုံစံကိုရေးဆွဲပြပါမယ်ဒီမှာထောင်နေတဲ့မြင်းချောင်းကတော့မျက်နှာရဲ့ရှေ့နဲ့နောက်ကိုခွဲထားတဲ့မြင်းချောင်းဖြစ်ပြီးတော့လဲနေတဲ့မြင်းကတော့ eyebrow line ဖြစ်ပါတယ်မျက်နှာကရှေ့တက်မှာမြင်ရတဲ့ပုံဖြစ်တဲ့အတွက်ဒီမြင်းချောင်းတွေကကွေးတာတွေမရှိသေးပါဘူးမျက်ခုံးမြင်းနဲ့မျက်နှာရှေ့နောက်ခွဲထားတဲ့မြင်းပေါ်ကနေပြီးတော့သုံးပုံတစ်ပုံနေရာကနေဆောက်ဝိုင်းအသေးလေးကိုနေရာယူပြီးတော့စပြီးတော့ရေးဆွဲပါတယ်ဒီဆောက်ဝိုင်းလေးတွေကဘယ်ရောက်လာလဲဆိုရင်ခုနကရှေ့တက်ကမြင်ရတဲ့ပုံစံမှာဆောက်ဝိုင်းအသေးလေးနှစ်ခုကဘေးဘက်နှစ်ချမ်းမှာဖြတ်ချထားတဲ့ပုံစံဖြစ်ပါတယ်အခုကမျက်နှာကဘေးဘက်တက်ကနေပြီးတော့မြင်ရတာဖြစ်တဲ့အတွက်ဆောက်ဝိုင်းသေးလေးကကျွန်တော်တို့မျက်စိရှေ့မှာရောက်လာတာဖြစ်တဲ့အတွက်ဒီဆောက်ဝိုင်းကိုအဝိုင်းပုံစံပြန်ပြီးတော့ဝိုင်းလေးမြင်ရဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မျက်နှာကိုဘေးတိုက်အနေထားမှာတွေ့ရတဲ့အခြေခံပုံစံဖြစ်ပါတယ်ကျွန်တော်ရှင်းပြနေတဲ့ဒီစင်းလေးကိုနားလည်သွားပြီဆိုရင်တော့ကျွန်တော်ဒီမှာနောက်ထပ် line တစ်ခုထပ်ပြီးတော့မိတ်ဆက်ပေးပါမယ်ဒီကောင်ကတော့ temple line လို့ခေါ်တဲ့မျက်နှာရဲ့ဘေးဘက်ချမ်းနဲ့ပြီးတော့ရင်မျက်နှာရဲ့အရှေ့ဘက်ချမ်းကိုပိုင်ထားတဲ့မြင်းချောင်းဖြစ်ပါတယ်ဘေးဘက်ဖြတ်ထားတဲ့အဝိုင်းပြားရဲ့နှာခမ်းနဲ့ eyebrow မျက်ခုံးမြင်းထိရဲ့နေရာရဲ့မေးစည်းရဲ့မြင်းနဲ့မေယိုမြင်းတောင်းကြတဲ့နေရာကိုထိဆက်ပြီးတော့ရေးဆွဲရတာဖြစ်ပါတယ်
နောက်ထပ်ပုံစံတစ်ခုကတော့မျက်နှာနဲ့ဦးခေါင်းကအပေါ်မော့သွားမယ်ညာဘက်ကိုအနှဲငယ်လှည့်သွားမယ်ပြီးတော့ရင်နောက်ဘက်ကိုအနှဲငယ်ဆောင်းပြီးတော့မြင်ရတဲ့ပုံစံဖြစ်ပါတယ်ဒီလိုပုံစံတွေမှာရေးကြီးသိရမယ့်နှစ်ချက်ရှိပါတယ်မျက်နှာကအပေါ်ကိုမော့သွားတာရောညာဘက်ကိုအနှဲငယ်လှည့်သွားတာရောဖြစ်တဲ့အတွက် eyebrow line မျက်ခုံးမြင့်တစ်ခုတည်းမကွေးတော့ဘဲနဲ့မျက်နှာရဲ့အလဲဗဟိုမြင့်ပါညာဘက်ကိုအနှဲငယ်ကွေးပြီးတော့ဆွဲရမှာဖြစ်ပါတယ်။ခေါင်းဆောင်းနေတဲ့အနေအထားတွေကိုတိကျထွက်ရဖို့ဆိုရင်ကျွန်တော်အခုရေးဆွဲပြလိုမျိုးစဝိုင်းရဲ့အလဲဗဟိုကနေပြီးတော့major minor ဝင်ရိုးနှစ်ခုကိုအရင်ဆုံးစပြီးတော့စောင်းနေတဲ့ရေးဆွဲထားတာအကောင်းဆုံးပါပဲဒါကတော့မျက်နှာရဲ့အလဲဗဟိုမြင့်ဖြစ်ပါတယ်ညာဘက်ကိုအနှဲငယ်လှည့်သွားတာကြောင့်အနှဲငယ်ကွေးသွားပါတယ်ဒါကတော့မျက်နှာနဲ့ဥကောင်းချမ်းကိုအရှင်းနဲ့နှောက်ချမ်းထားတဲ့တဝက်မြင့်ဖြစ်ပါတယ်မျက်နှာကညာဘက်ကိုအနှဲငယ်လှည့်သွားတာဖြစ်တဲ့အတွက်တဝက်မြင့်ကလည်းကျွန်တော်တို့အနောက်ဘက်မှာအနှဲငယ်ထဲကိုရောက်လာမှာဖြစ်ပါတယ်မျက်နှာနဲ့ဥကောင်းကအပေါ်မော့သွားဖြစ်တဲ့အတွက် eyebrow line ကလည်းအပေါ်သို့နှဲငယ်ကွေးသွားပါမယ်အပြင်ရဲ့မြင့်ကလည်းအပေါ်သို့နှဲငယ်ကွေးသွားပါမယ်နှာခေါင်းထိပ်ထိနေတဲ့မြင်းကလည်းအပေါ်သို့နှဲငယ်ကွေးသွားပါမယ်ဒီနေရာမှာမျက်နှာကအပေါ်မော့သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ကမျက်နှာရဲ့အောက်ဖက် channel ကိုအများဆုံးမြင်မှာမလို့နှာခေါင်းမြင်းကအပေါ်ကမြင်းချောင်းတွေထပ်ပို့ပြီးတော့ကွေးပြီးတော့ဆွဲရမှာဖြစ်ပါတယ်ဒါကတော့ဥကောင်းရဲ့ဘေးချမ်းမှာရှိတဲ့အဝိုင်းပြားကလည်းအထဲကိုနှဲငယ်ရောက်ပြီးတော့ဘေးပုံစံလေးပြန်ပြီးတော့မြင်ရမှာဖြစ်ပါတယ်ဘေးပုံထဲမှာရေးဆွဲနေတဲ့မြင်းချောင်းတွေကအဖြောင်းပြန်ပြီးတော့ဖြစ်သွားပါမယ်။ဘာကြောင့်လဲဆိုရင်ဒီကောင်ကဖြတ်ထားတဲ့မျက်နှာပြင်ညီနေတဲ့အဝိုင်းပြားမလို့ပါ။မျက်ခုံးမြင့်နဲ့မျက်နှာရဲ့အလဲကောင်ဗဟိုမြင့်ထိစပ်နေတဲ့နေရာမှာအောက်ဘက်ကိုအဆောင်တိုင်းမြင်းချောင်းဖြောင်းလေးတစ်ခုရေးဆွဲလိုက်ပါတယ်။အဲဒီမြင်းချောင်းဖြောင်းလေးကိုမျက်ခုံးမြင့်နဲ့နှာခေါင်းမြင့်အကွာဝေးကြားအတိုင်းရေးဆွဲဖို့တဲ့မီးစီမြင်းထည့်လိုက်ပါတယ်။ဥကောင်ရဲ့တစ်ဖက်မှာရှိနေတဲ့အဝိုင်းပြားကိုလည်းအနှဲငယ်အပေါ်သို့တက်ပြီးတော့မြင်ရပါမယ်။ပြီးတော့ရင်တော့မီးစီမြင်းကနေပြီးတော့မှမေယိုမြင်းဆက်ပြီးတော့ရေးဆွဲပါတယ်။ဒီပုံကတော့မျက်နှာကအပေါ်ကိုအနှဲငယ်မော့သွားမယ်။ညာဘက်ကိုတော်တော်လေးပို့ပြီးတော့လှည့်သွားပြီးတော့မှခေါင်းကအနောက်ကိုစောင်းနေတဲ့ပုံစံဖြစ်ပါတယ်။အဲ့တော့ကျွန်တော်ကနေပြီးတော့ခေါင်းစောင်းတိုင်းပဲ major minor ဝင်ရိုးနှစ်ခုကိုစတင်ပြီးတော့ရေးဆွဲထားပါတယ်။မျက်နှာကအပေါ်ကိုမော့သွားတာမလို့ eyebrow မျက်ခုံးမြင့်ကလည်းအပေါ်ဘက်ကိုအနှဲငယ်ကွေးသွားပါမယ်။မျက်နှာကညာဘက်ကိုပို့ပြီးတော့လှည့်သွားတာဖြစ်တဲ့အတွက်ခုနကတွေ့ရတဲ့အလဲကောင်မြင်းချောင်းကပို့ပြီးတော့မှညာဘက်ကိုပို့ပြီးတော့ကွေးသွားမှာဖြစ်ပါတယ်အလဲပုံမြင်းရေးဆွဲတဲ့အခါမျက်နှာနဲ့ဥကောင်းကနောက်ကိုလန်နေရဖြစ်တဲ့အတွက်ဒီရေးဆွဲတဲ့အကွေကအောက်ဘက်ကပို့ပြီးတော့ကွေးပြီးတော့မှအပေါ်ဘက်ကအနှဲငယ်ပဲကွေးမှာဖြစ်ပါတယ်ဒီကောင်ကတော့မျက်နှာရဲ့အရှေ့နဲ့နောက်ကိုခြံထားတဲ့အလဲမြင်းဖြစ်ပါတယ်ဒီမြင်းချောင်းကတော့မျက်နှာကညာဘက်ကိုတအားလှည့်သွားတာဖြစ်တဲ့အတွက်ဒီကောင်ကလည်းအထက်ကိုပို့ပြီးတော့ဝင်လာပြီးတော့မှပို့ပြီးတော့အကွေးကိုမြင်မှာဖြစ်ပါတယ်စပင်မြင်းကလည်းအပေါ်ကိုအနှဲငယ်ကွေးပြီးတော့စောင်းသွားပါမယ်နှာခေါင်းထိပ်ထိနေတဲ့မြင်းကအပေါ်ကရေးဆွဲထားတဲ့အကွေးနှစ်ခုတည်းအနှဲငယ်ပို့ပြီးတော့ကွေးပြီးတော့မြင်ရပါမယ်မျက်နှာကညာဘက်ကိုပို့ပြီးတော့လှည့်သွားတာဖြစ်တဲ့အတွက်ဘေးမှာရှိနေတဲ့အဝိုင်းပြားကအထဲကိုပို့ပြီးတော့မှဝင်လာပြီးတော့အဝိုင်းပုံစံပို့ပြီးတော့ပြီးတော့မြင်ရပါလိမ့်မယ်ဒါပေမဲ့ဒီမှာကအဝိုင်းမဟုတ်သေးပါဘူးဘေးပုံပဲရှိပါသေးတယ်အလဲပုံမြင်းကနေပြီးတော့အောက်ဘက်ကိုအဆောင်တိုင်းဆွဲချပြီးတော့မျက်ခုံးမြင်းနဲ့နှာခေါင်းမြင်းကြားအကွာဝေးတဲ့အနှဲငယ်ပို့ကျဲပြီးတော့မီးစီမြင်းထည့်ပါမယ်။ဘာကြောင့်အနှဲငယ်ပို့ကျဲထားလဲဆိုရင်မျက်နှာကစောင်းပြီးတော့မှနောက်ကိုလန်နေရဖြစ်တဲ့အတွက်မျက်နှာအောက်ဘက်ခြမ်းကိုပို့ပြီးတော့မြင်းအောင်ဖြစ်တဲ့အတွက်ဒီမီးစီမြင်းနဲ့နှာခေါင်းမြင်းနဲ့ကြားအကွာဝေးကနှာခေါင်းမြင်းနဲ့မျက်ခုံးမြင်းနဲ့ကြားအကွာဝေးထက်အနှဲငယ်ပို့ပြီးကျဲနေမှာဖြစ်ပါတယ်။ဒါကတော့မေယုမြင်းဖြစ်ပါတယ်။မျက်နှာအပေါ်မော့ပြီးတော့မှညာဘက်ကိုတော်တော်လေးလှည့်သွားဖြစ်တဲ့အတွက်မီးစီရဲ့အောက်ဘက်ခြမ်းကိုအနှဲငယ်စပြီးတော့မြင်ရပါမယ်။ဒါကတော့ပါယိုမြင်းဖြစ်ပါတယ်မျက်နှာရဲ့ဘေးချမ်းနဲ့ရှေ့ချမ်းတွေကိုပိုင်းထားတဲ့တံပယ်လိုင်းဖြစ်ပါတယ်နောက်တစ်ခုကတော့မျက်နှာကအပေါ်ကိုတော်တော်လေးမော့သွားမယ်ပြီးတော့ရင်ခေါင်းကညာဘက်ကိုအနှဲငယ်ဆောင်းနေတဲ့ပုံဖြစ်ပါတယ်ခေါင်းအဆောင်တိုင်းပဲစက်လုံးရဲ့ major minor ဝင်ရိုးနှစ်ခုကိုစပြီးတော့ရေးဆွဲထားပါတယ်ခေါင်းကအပေါ်မော့ပြီးတော့ညာဘက်ကိုအနှဲငယ်ဆောင်းသွားမလို့မျက်နှာရဲ့အောက်ဘက်ခြမ်းကိုအများဆုံးမြင်ရပါမယ်ဒါကတော့မျက်နှာရဲ့အလဲပုံမြင့်ဖြစ်ပါတယ်ဒါကတော့ဥကောင်းခွန်နဲ့မျက်နှာချမ်းကိုပိုင်းထားတဲ့မျက်နှာရဲ့အလဲမြင့်ဖြစ်ပါတယ်မျက်ခုံးမြင့်ကလည်းအပေါ်သို့နှဲငယ်ကွေးသွားပါမယ်စ
စပင်မြင်းနဲ့မျက်ခုံးမြင်းကြားအကွာဝေးကပုံမှန်အကွာဝေးထက်နည်းငယ်ကျင်းပြီးတော့နေရာမှတ်ရေးဆွဲရပါမယ်။မျက်ခုံးမြင်းနဲ့နှာခေါင်းထိပ်ထိမြင်းကြားအကွာဝေးကတော့ပုံမှန်ပဲဖြစ်ပါတယ်။ဦးခေါင်းရဲ့ဘေးဘက်မှာရှိနေတဲ့အဝိုင်းပြားကလည်းမျက်နှာအပေါ်ဓာတ်မော့ပြီးတော့မှညာဘက်ကိုလှည့်နေရဖြစ်တဲ့အတွက်ဒီအဝိုင်းပြားကလည်းအနည်းငယ်ဆောင်းပြီးတော့ရေးဆွဲရပါမယ်။ဒါကနီးဝင်းမြင် perspective shooting သဘောတရားတွေပါ။ဒီသဘောတရားတွေကိုသိရဆိုရင်တော့ကျွန်တော်ပြောနေတာတွေကိုတော့နားလည်ပါလိမ့်မယ်။မျက်နှာအပေါ်ကိုတော်တော်လေးမော့သွားဖြစ်တဲ့အတွက်ဒီဘက်ဘေးမှာရှိနေတဲ့အဝိုင်းပြားလေးရဲ့အောက်ဘက်ကိုအနည်းငယ်မြင်ရပါမယ်။ပြီးတော့ရင်မျက်နှာရဲ့ဗဟိုမြင်းကိုရေးဆွဲလိုက်ပြီးတော့မှမီးစီမြင်းထည့်ပါမယ်။နှာခေါင်းမြင်းနဲ့မီးစီမြင်းကြားအကွာဝေးကပို့ပြီးတော့မှအကျယ်ဆုံးဖြစ်ရပါမယ်။မြင်းတွေအကွာဝေးထဲမှာအလုံးထက်ပို့ပြီးတော့ကျယ်နေရပါမယ်။ပြီးရင်တော့မြေရိုးထပ်ပြီးတော့ရေးဆွဲလိုက်ပါမယ်။အဲ့တော့ဒီမှာကမျက်နှာကပေါ်မော့သွားဖြစ်တဲ့အတွက်မီးစီရဲ့အောက်ဘက်အပိုင်းကိုစပြီးတော့အနည်းငယ်မြင်တွေ့ရပါမယ်။မျက်နှာရဲ့ဘေးဘက်ခြမ်းနဲ့ရှေ့ဘက်ခြမ်းကိုပိုင်ထားတဲ့တံပတ်လိုင်းဒါကတော့ပါယိုမြင်နောက်တစ်ခုကမျက်နှာကအပေါ်ကိုပို့ပြီးတော့မော့သွားပြီးတော့မှခေါင်းကညာဘက်ကိုပို့ပြီးတော့လှည့်သွားမှာဖြစ်ပါတယ်မျက်ခုံးမြင်ကအပေါ်ကိုပို့ပြီးတော့꿰သွားမယ်မျက်နှာရဲ့အလဲဗဟိုမြင်းကစောင်းပြီးတော့မှအပေါ်ဘက်ကိုအနည်းငယ်ရောက်နေမယ်ဒါတော့သပင်မြင်းဒါကတော့နှာခေါင်းထိပ်ထိမြင်းချောင်းဖြစ်ပါတယ်မျက်ခုံးမြင်းနဲ့မျက်နှာရဲ့အလဲဗဟိုမြင်းထိနေတဲ့နေရာကနေခေါင်းဆောင်တိုင်းပဲအောက်ဘက်ကိုအဖြောင်ဆွဲထားပါတယ်မီးစီမြင်းမှတ်ဖို့အတွက်ပါဒါကတော့မျက်နှာနဲ့ဥကောင်းချမ်းကိုပိုင်းထားတဲ့အလဲမြင်းဖြစ်ပါတယ်ဒီကောင်ကလည်းအပေါ်ကိုအနည်းငယ်တက်ပြီးတော့အောက်ဘက်ကပို့ပြီးတော့꿰နေပါမယ်ပြီးတော့ရင်တော့မျက်နှာရဲ့ဘေးဘက်မှာရှိနေတဲ့အဝိုင်းပြားကိုဆက်ပြီးတော့ရေးဆွဲပါမယ်အဝိုင်းပြားကတော့ဒီမှာမျက်နှာကညာဘက်ကိုပို့ပြီးတော့လှည့်သွားတာဖြစ်တဲ့အတွက်အဝိုင်းပြားကအထဲကိုပို့ရောက်လာပြီးတော့သူ့ရဲ့အဝိုင်းကပို့ပြီးတော့ကြီးလာပါမယ်မျက်နှာအပေါ်မော့နေရဖြစ်တဲ့အတွက်မေးစီမြင်းကလည်းအပေါ်ကိုအနည်းငယ်꿰ပြီးတော့စောင်းနေပါမယ်ပြီးတော့ရင်တော့မေယုံမြင်းဆက်လက်ပြီးတော့ရေးဆွဲပါမယ်ခေါင်းကနောက်ဘက်ကိုစောင်းပြီးတော့မျက်နှာကအပေါ်ကိုရမ်းမော့နေတာပါမျက်နှာကညာဘက်ကိုအရမ်းလှည့်သွားတာဖြစ်တဲ့အတွက်မေးစီရဲ့အောက်ဘက်ကိုပို့ပြီးတော့မြင်လာရပါမယ်ဒါဆိုရင်တော့မျက်နှာရှိတဲ့တဲကနေပြီးတော့အပေါ်မော့မျက်နှာကညာဘက်ကိုလှည့်ခေါင်းဆောင်ပြီးတော့မြင်ရတဲ့ပုံစံမျိုးမှာလူမိမသက်ကိုသုံးပြီးတော့မှအခြေခံရေးဆွဲရတဲ့ပုံစံလေးဖြစ်ပါတယ်အဲ့တော့ဒီပုံလေးကိုနားလည်ပြီဆိုရင်တော့ကျွန်တော်အခုဒီဘက်မှာမျက်နှာကဘယ်ဘက်ကိုလှည့်ပြီးတော့ခေါင်းဆောင်မော့အနေထားအမျိုးမျိုးကိုဆက်လက်ပြီးတော့ရေးဆွဲပြပါမယ်အဲ့တော့ဒီမှာကတော့ကျွန်တော်ရင်းမရှင်းပြတော့ပါဘူးကျွန်တော်တို့အခုဒီရှေ့မှာရေးဆွဲထားတဲ့မျက်နှာညာဘက်ကိုလှည့်သွားတဲ့ပုံစံနဲ့တန့်ကျင်ဘက်သဘောတရားတွေပြန်ပြီးတော့ရေးအောင်ဖြစ်တဲ့အတွက်အဲ့တော့ဒီတိုင်းလေးပဲကြည့်ရှုလေ့ကျင့်လို့ရပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ကျွန်တော်ရဲ့ channel ကို subscribe လေးလုပ်ပြီးတော့မှအောက်ကလက်မလေးပေးသွားလို့ရပါတယ်ခင်ဗျာအဲ့တော့ဒီဟာရောက်သွားပြီဆိုရင်တော့အောက်ဘက်မှာကမျက်နှာကိုရောခေါင်းကိုရောအောက်ဘက်ကိုငုံပြီးတော့မှမြင်ရတဲ့အနေအထားကိုပုံစံမျိုးဆက်လက်ပြီးတော့ရေးဆွဲရှင်းပြမှာဖြစ်ပါတယ်
Okay ဒါဆိုရင်တော့ကျွန်တော်တို့ဒီမျက်နှာရဲ့အပေါ်ပိုင်းခေါင်းပေါ်ဆောင်းတဲ့ပုံစံလေးကိုရမှာဖြစ်ပါတယ်။ကျွန်တော်တို့ဒီမျက်နှာရဲ့အောက်ဘက်ကိုငုံသွားတဲ့အချိန်မှာတွေ့ရတဲ့ position တွေကိုဆက်လက်ပြီးတော့ရှင်းပြပါမယ်။မျက်နှာနဲ့ခေါင်းအောက်ဘက်ကိုငုံသွားတဲ့အချိန်မှာဆိုရင်အဓိကသိရမယ့်2ချက်ရှိပါတယ်။ဒီ2ချက်ကဘာလဲဆိုရင်တော့ပထမဆုံးတစ်ချက်ကတော့မျက်နှာကအောက်ဘက်ကိုငုံသွားတာဖြစ်တဲ့အတွက်မျက်ခုံးမြင်းတို့နှာခေါင်းမြင်းတို့ဒီကောင်တွေကအောက်ဘက်ကိုအနှဲငယ်စပြီးတော့လိုက်ပြီးတော့ကိုးရမယ်။ပုံငုံရင်ပို့ပြီးတော့ကိုးရမယ်ဗျာ။ဒါကပထမဆုံးတစ်ချက်ပါ။ပြီးတော့ဒုတိယမြောက်ချက်ကမျက်နှာကအောက်ဘက်ကိုငုံသွားတယ်ခေါင်းအောက်ဘက်ကိုငုံသွားတာဖြစ်တဲ့အတွက်မျက်နှာနဲ့ခေါင်းရဲ့အပေါ်ဘက်ချမ်းကိုအများဆုံးမြင်ရပါမယ်ပြောချင်တာကကျွန်တော်တို့ဒီနဖူးနဲ့ကျွန်တော်တို့ဥကောင်းထိပ်ကိုအများဆုံးမြင်ရမှာဖြစ်ပြီးတော့မျက်နှာအောက်ပိုင်းထိပ်တဲ့မေးသီးတို့ဒါတွေကပို့ပြီးတော့ကျင်းသွားပါမယ်ဒါကတော့အပေါ်ဘက်ကိုမော့သွားတဲ့ပုံနဲ့အောက်ဘက်ကိုငုံသွားတဲ့ပုံနဲ့ဂျားမှာကွာခြားသွားတဲ့စန့်ကျင်ဘက်သဘောတရားပါအပေါ်မော့သွားရင်မျက်နှာအောက်ပိုင်းကိုအများဆုံးမြင်ရမယ်အခုကအောက်ဘက်ကိုငုံသွားဖြစ်တဲ့အတွက်မျက်နှာအပေါ်နဖူးတို့ဒီခေါင်းတို့ကိုအများဆုံးပြင်ပြီးတော့မြင်ရမှာဖြစ်ပါတယ်โอเคဒါဆိုတော့ကျွန်တော်တို့ဒီမှာအဲ့တော့မျက်နှာရှိတဲ့ကနေပြီးတော့အောက်ဘက်ကိုနိုင်ငံငုံသွားတဲ့ပုံစပါမယ်အဲ့တော့ကျွန်တော်ရင်ဆုံးမှာလာတော့ဒီမျက်နှာရဲ့အလယ်မြင်းပေါ့နော်ဘိုးလေဘိုးမြင်းပြီးတော့ကျွန်တော်ဒီကောင်ကတော့ဒါဝင်ရိုးပေါ့နော်ဒီမှာဝင်ရိုးတစ်ချောင်းထည့်ထားပါတယ်အဲ့တော့မျက်နှာအောက်ဘက်ကိုငုံသွားဖြစ်တဲ့အတွက်မျက်ခုံးမြင်းကအောက်ဘက်ကိုစပြီးတော့ကွေးပါမယ်အဲ့ပြီးတော့ကျွန်တော်မျက်ခုံးမြင်းကွေးပြီဆိုတာနဲ့ကျွန်တော်အပေါ်မှာရှိနေတဲ့ဒီ hairline သပင်မြင်းကလည်းကျွန်တော်တို့စပြီးတော့အောက်ဘက်ကိုနည်းငယ်ကွေးသွားရပါမယ်အဲ့တော့ဒီသဘောတရားကိုသိရပြီဗျာပြီးတော့ကျွန်တော်အောက်ဘက်ကနှာခေါင်းမြင်းထည့်တဲ့ခါကျရင်မျက်နှာကအောက်ဘက်ကိုငုံသွားဖြစ်တဲ့အတွက်ကျွန်တော်ကပြောသလိုအပေါ်ဘက်ကပို့ပြီးတော့အခြေမြင်းအောင်ဖြစ်တဲ့အတွက်ဒီအောက်ဘက်ကနှာခေါင်းမြင်းကဒီမျက်ခုံးမြင်းနဲ့နှာခေါင်းမြင်းကြားမှာရှိတဲ့အကွာဝေးကနည်းနည်းလေးမသိမသာလေးကျင်းတာမှာဗျာတအားကြီးကျင်းတာမဟုတ်ဘူးပေါ့နော်ပြီးတော့ကျွန်တော်ဒီဘက်ဘေးကဒီ side plate လို့ခေါ်တဲ့ဒီဘေးပြားနှစ်ခုကိုဆက်ပြီးတော့ရေးဆွဲပါမယ်နှာခေါင်းမြင်းအောက်ဘက်ကိုအနှဲငယ်ဂျားကွာဝေးနည်းနည်းလေးထပ်ပြီးတော့မတိပဒါလေးကျင်းပြီးတော့မှမေးစီမြင်းထပ်ပြီးတော့ထည့်ပါမယ်အပြီးတော့ပြီဆိုတော့ကျွန်တော်တို့ဒီဘက်ကမေယုံမြင်းနဲ့တွားပြီးတော့ဆက်လိုက်တဲ့အခါမှာမျက်နှာရှိတဲ့ရနေပြီးတော့အောက်ဘက်ကိုငုံသွားတဲ့ပုံကိုပြန်လည်ရရှိမှာဖြစ်ပါတယ်အဲ့တော့ဒီမှာကကျွန်တော်မျက်နှာရဲ့အောက်ပိုင်းတွေကအနှဲငယ်ပို့ပြီးတော့ကျင်းထားတာကိုတွေ့ရပါမယ်ဒီကောင်ကကျွန်တော်တို့ temple line လို့ခေါ်တဲ့ကျွန်တော်တို့ဒီမျက်နှာရဲ့ရှေ့ချမ်းနဲ့ဘေးချမ်းတွေကိုခွဲခြားထားတဲ့မြင်းဖြစ်ပါတယ်ဒါကတော့ပယိုးမြင်းဖြစ်ပါတယ်မျက်နှာကအောက်ဘက်ကိုငုံသွားတာဖြစ်တဲ့အတွက်ဒီပယိုးမြင်းနဲ့တံပယ်လိုင်းတွေကနဲ့တွားပြီးတော့တစ်ထပ်တည်းကြားတဲ့ပုံစံမျိုးမြင်ရမှာပေါ့ဗျာဒါပေမဲ့တစ်ထပ်တည်းတော့မကြားသေးပါဘူးနောက်တစ်ပုံကတော့မျက်နှာကကျွန်တော်တို့မျက်စိရှိရနေအောက်ဘက်ကိုတော်တော်လေးငုံသွားတဲ့ပုံဖြစ်ပါတယ်ဒီမှာထောင်နေတဲ့မြင်းကတော့ဆန်နလိုင်းပေါ့နော်အလဲဘဟုမြင်းဖြစ်ပြီးတော့လဲနေမြင်းကတော့ဝီယိုဖြစ်ပါတယ်မျက်နှာကကျွန်တော်တို့မျက်စိရှိတဲ့ကနေပြီးတော့အောက်ဘက်ကိုစိုက်ပြီးတော့ငုံသွားတာဖြစ်တဲ့အတွက်ဒီမှာဆိုရင်မျက်ခုံးမြင်းကပို့ပြီးတော့ကွေးလေးမြင်ရပါမယ်ပို့ကွေးမယ်ပေါ့ဗျာပို့ငုံရင်ပို့ကွေးလေးပုံငုံရင်ပို့ကွေးတယ်အဲ့လိုမှတ်ထားရတယ်ပေါ့နော်မျက်နှာအောက်ဘက်ငုံတဲ့အချိန်မှာဆိုရင်ကျွန်တော်အပေါ်ဘက်ဥကောင်းရဲ့အပေါ်ဘက်ချမ်းကိုအများဆုံးမြင်ရဖြစ်တဲ့အတွက်ဒီမှာ hairline ထည့်တဲ့အခါမှာဆိုတော့ hairline ကဒီပုံမှန်ကွေးနေတဲ့မြင်းတွေထက်ပို့ပြီးတော့ကွေးရမှာပေါ့ဗျာမျက်ခုံးမြင်းတို့နှာခေါင်းမြင်းတို့ထက်ပို့ပြီးတော့ကွေးလေးထည့်ရပါမယ်နှာခေါင်းမြင်းထည့်တဲ့အခါမှာနှာခေါင်းမြင်းကဒီအပေါ်မှာရှိတဲ့မျက်ခုံးမြင်းနဲ့ကြားအကွာဝေးမှာအနည်းငယ်ပို့ပြီးတော့ကျင်းပါမယ်ပြီးတော့မေးစီမြင်းကပို့ပြီးတော့ကျင်းရပါမယ်ဘာကြောင့်လဲဆိုရင်မျက်နှာကအောက်ဘက်ကိုစိုက်ပြီးတော့ငုံသွားတာဖြစ်တဲ့အတွက်မျက်နှာရဲ့အောက်ဘက်ချမ်းကိုကျွန်တော်တို့ကကျင်းလေးပဲမြင်ရမှာဖြစ်ပြီးတော့ပေါ်ဘက်ချမ်းကိုကျဲပြီးတော့မှပို့ပြီးတော့မြင်ရမှာဖြစ်ပါတယ်မျက်နှာကအောက်ဘက်ကိုငုံသွားတဲ့အချိန်မှာဆိုရင်ဘေးဘက်မှာရှိနေတဲ့ဖြတ်ထားတဲ့အဝိုင်းပြားကအနှင်းငယ်ဆောင်းပြီးတော့မှမြင်မှာဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီဝိုင်းပြားကတော့ပုံမှန်အပေါ်အတိုင်းပဲအကြီးတွေကတော့မပြောင်းသေးပါဘူးဒီတိုင်းမေးစီကနေပြီးတော့မေယိုလိုင်းကိုဆက်ပြီးတော့ရေးဆွဲပါမယ်တံပယ်လိုင်းမျက်နှာရဲ့ရှေ့ချမ်းနဲ့ဘေးချမ်းတွေကိုခြားထားတဲ့မြင်းခြားလိုက်ပါမယ်ပြီးတော့ဒီမှာကမျက်နှာကအောက်ဘက်ကိုတအားငုံသွားဖြစ်တဲ့အတွက်တံပယ်လိုင်းနဲ့ကျွန်တော်တို့ဒီပယိုလိုင်းကတော့တစ်ထပ်တည်းသွားပြီးတော့မြင်ရတဲ့ပုံစံမှာရှိနေပါမယ်အပေါ်မှာရေးဆွဲထားတဲ့မျက်နှာအပေါ်မော့ပြီးတော့ကျွန်တော်တို့ဒီမြင်ရတဲ့ပုံစံတွေရဲ့စန့်ကျင်ဘက်သဘောတရားအောက်ဘက်ကိုစိုက်နေတဲ့ပုံစံတွေဖြစ်တဲ့အတွက်ဒီမှာကမျက်နှာကိုအောက်ဘက်ကိုစိုက်တဲ့အခါမှာမျက်ခုံးမြင်းနဲ့အကုန်လုံးကအောက်ဘက်ကိုကွေးကြသွားမယ်ဒီသဘောတရားတွေကိုတင်ရပြီနောက်တစ်ခုကကျွန်တော်တို့ဒီမျက်နှာကလှည့်သွားတဲ့အချိန်မှာဆိုရင်တော့မျက်နှာရဲ့အလယ်မြင်းကလှည့်ပြီးတော့မှလှည့်တဲ့ဘက်ကိုကျွန်တော်တို့ကွေးပြီးတော့ဝင်သွားမှာပေါ့နော်ဒီသဘောတရားတွေကအပေါ်နဲ့တူဖြစ်တဲ့အတွက်ဒီမှာကျွန်တော်စာရင်းလေးတွေပဲထိုးပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်အဓိကတရားမှာမျက်နှာအလယ်ဘဟုမြင်းကပို့လှည့်လေမျက်နှာကပို့ပြီးတော့လှည့်သွားလေပို့ပြီးတော့ကွေးသွားလိမ့်မယ်ပြီးတော့ရင်မျက်ခုံးမြင်းကပို့ပြီးတော့အောက်ဘက်ကိုကြားတဲ့အခါမှာပို့ကြလေပို့ပြီးတော့ကွေးတယ်မျက်ခုံးမြင်းကွေးပြီဆိုတော့ကျန်တဲ့မြင်းတွေပါအကုန်လုံးအောက်ဘက်ကိုကွေးပြီးတော့ကြားပါမယ်အဓိကအဲ့ဒီရေဘူးကနှစ်ချက်ကိုနားလဲတယ်ဆိုရင်တော့ဒီလူမိမတက်ကရန်ခတ်တဲ့အထက်မှာမပါဘူးပေါ့နော်
Okay ညီကုန်းချုံအနေနဲ့ကတော့လူမိမတက်မှာတော့မှတ်ရမယ့်ဟာအဓိကနှစ်ချက်ရှိပါတယ်ဒါကတော့မျက်နှာနဲ့ခေါင်းတွေကပုံမော့သွားတဲ့ချိန်မှာမျက်ခုံးမြင်းတွေကစပြီးတော့ကွေးမယ်ဆိုရင် hairline သပင်မြင်းတွေနှာခေါင်းမြင်းတွေကုန်ကွေးမယ်မျက်နှာကဘယ်ဘက်ကိုဆောင်းသွားရင်အဲ့တော့ဒီမျက်နှာရဲ့အလဲဗဟိုမြင်းကဘယ်ဘက်ကိုလိုက်ပြီးတော့ကွေးမယ်ပိုဆောင်းရင်ပိုကွေးမယ်အဲ့တော့ဒါပါပဲပေါ့နော်အောက်ဖက်ရောက်ပြီဆိုရင်တော့အောက်ဖက်ကိုကွေးသွားမယ်ဆောင်းသွားရင်ဆောင်းတဲ့ဘက်ကိုမျက်နှာရဲ့အလဲဗဟိုမြင်းကကွေးပြီးတော့မြင်မှာဖြစ်ပါတယ်အဲ့တော့ဒီနှစ်ချက်ကိုနားလဲဆိုရင်တော့ကျွန်တော်လူမိမတက်ကလေ့ကျင့်ဖို့အတွက်အဆင်ပြေပါတယ်အဲ့တော့နောက်ထပ် lesson မှာကတော့ကျွန်တော်တို့အခုဒီမှာပြတ်ထားတဲ့ကျွန်တော်တို့ဒီ like and share တို့ found တွေကိုဆက်ပြီးတော့လေ့ကျင့်ရမယ် step 3အဆင့်ကိုဆက်ပြီးတော့သွားမှာဖြစ်ပါတယ်အဲ့တော့ဒီ basic shape ကိုတရားပိုင်းနိုင်အောင်များများလေးလေ့ကျင့်ပါခင်ဗျာအဲ့တော့ video ကိုဆုံးဖြတ်ကြည့်ပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ် lesson video တွေမှာပြန်ပြီးတော့တွေ့ပါမယ်ခင်ဗျာလေ့ကျင့်တဲ့အခါအဆင်ပြေတာရှိရဆိုရင်တော့ဒီ video ရဲ့ comment အောင်မှာကြည့်ချင်တာများဝင်ရောက်ပြီးတော့မေးမြန်းသွားလို့ရပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်